ားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ခောက်ဆွဲကြောတုတ်လေးစားချင်တာနဲ့အိမ်မှာခောက်ဆွဲကြောလေးကြောပြီးတော့ချင်းကဆက်တုတ်လေးတုတ်စားဖြစ်ပါတယ်ကဲဒါဆိုမလောက်စားဖို့တဲ့သူလောက်စားရအောင်ဖြည့်ဝေလေးကိုအစိုးရလေးကြောပြပါအောင်နော်ဒါကတော့အစင်သစ်လှီးပြီးတော့ရေဆေးသက်တင်ထားတယ်ပဲသေးရဲ့ပြီးတော့မုံလာဥနီရဲ့ကော်ပီပန်းရဲ့ကော်ပီထော့ရဲ့ပဲဖြစ်ပါတယ်ဒီနေရာမှာကိုကြိုက်တဲ့သီးရွက်ကိုထည့်နိုင်ပါတယ်နော်ပြီးတော့အစင်သစ်လီပီတာကြက်သွန်နေအချီသလုံးစာရဲ့ပြီးတော့အစင်သစ်ရိတ်စိတ်ထားတဲ့အသားတို့လေးနဲ့ငယ်ရဲ့သားတို့ကြတော့ပြုံးနှစ်ချမ်းနဲ့ချမ်းထားတယ်ပေါ့နော်ပြီးတော့ဒါလေးကတော့ပပလေးလီပြီးတော့အသားမုတ်လေးနဲ့နှက်ထားတဲ့ဝက်သားလေးပဲဖြစ်ပါတယ်ရှင်အရင်ဦးဆုံးပပဆူတဲ့ယူနီဦးထဲကိုခောက်ဆွဲတစည်းကိုထည့်ပြီးတော့၄-၅မိနစ်လောက်ပြုတ်ထားပစ်လိုက်ပါတယ်ချွာဒီမှာခောက်ဆွဲတဲ့စီတုံးပြူထားတယ်ပေါ့နော်ခောက်ဆွဲကြောရန်တွေ့ဒီကြော်လေးကဆိုလို့ရှိရင်ဒီတိုင်းကြော်ပြီးစားမယ်ဆိုတဲ့စီဖြစ်တယ်လို့ဖြိုးလုံးစားတဲ့တိုင်ပဲဒီလိုမျိုးပြန်ပြီးတော့တုတ်စားမယ်ဆိုတဲ့အရင်ကိုစားလို့ကောင်းပါတယ်နှစ်မျိုးစလုံးစားရတယ်ပေါ့နော်ကဲဖြိုးလို့ပြုတ်ထားတဲ့ခောက်ဆွဲလေးကလည်းကျက်နေပြီဆိုလို့ရှိရင်တော့သူ့ကိုမိဘဘွားချပြီးတော့ရေအေးနဲ့နှစ်ရေသုံးရေလောက်ဆေးချပြီးတော့ရေစစ်ပေးထားလိုက်ပါတယ်ဒါမှသာခောက်ဆွဲကမကတ်မှာပေါ့နော်ရေစစ်ပြီးရတဲ့ဖြိုးကသူ့တဲကိုပဲငက်ပြရင်နောက်နှဲငယ်ပြီးတော့စီနှဲငယ်နဲ့အသားမုတ်လေးနှဲငယ်ပြီးတော့စားလေးနှဲငယ်ကိုထည့်ပြီးတော့နှက်သွားအောင်နှဲထားပေးလိုက်ပါတယ်ဒီလိုမျိုးဖြိုးလို့စီလေးပါလေးထည့်ပြီးတော့နှဲထားလို့ရှိရင်ဖြိုးတို့ရဲ့ခောက်ဆွဲကကြကြလေးထားလဲမကတ်ဘူးပေါ့နော်သူ့ဟာလည်းသူနေတယ်ပေါ့နော်ကဲဖြူတို့ခောက်ဆွဲကိုနယ်ပြပြဆိုလို့ရှိရင်စပြီးတော့ဖြူတို့ဝတ်သားကိုလာကြောပေးလိုက်ပါမယ်နော်အရင်ဦးဆုံးအိုးထဲကိုစီထည့်တဲ့စီပူလာနာနဲ့စနွေးမုတ်လေးနဲ့ငယ်ထည့်ပြီးတော့ရတမုတ်တွေနဲ့နှက်ထားတဲ့ဝတ်သားကိုထည့်ပြီးတော့ကြောပေးလိုက်ပါတယ်ဝတ်သားမှာကျတော့ရေလေးရှိတယ်ပေါ့နော်ဝတ်သားရဲ့အသားထဲမှာအဲ့တော့ဖြူကဒီရေလေးတွေလုံးဝခမ်းလာတဲ့အထိပေါ့နော်စီလေးတွေပြန်လာတဲ့အထိကြောထားပေးလိုက်ပါတယ်ဒီမှာဆိုလို့ရှိရင်ဖြိုးကြော်တာကတစည်းစာပဲပေါ့နော်ဒါပေမဲ့အများရတာတအိုးကြီးပဲပေါ့နော်ခောက်ဆွဲကြော်အိမ်မှာရှိတဲ့မိသားစုရဲ့ကြော်ချမိတ်ဆိုတဲ့အရင်ကိုစီနေပါတယ်ကဲဖြိုးတို့ကြော်သွားလိုက်တာရေလေးခဲပြီးတော့စီလေးလည်းပြန်လာပြီဆိုလို့ရှိရင်တော့ဖြိုးတို့ဝတ်သားကိုနည်းနည်းလေးဖယ်ပေးလိုက်မယ်ပြီးတာနဲ့ချက်သွန်တဲ့သလုံးကိုစီသက်ပစ်ထားလိုက်ပါတယ်အနက်လေးမွေးလာတဲ့အထိဖြိုးတို့စီသက်ထားတဲ့ချက်သွန်လေးကအနက်လေးမွေးလာတာနဲ့ဝတ်သားနဲ့ယောပြီးတော့လုံဟားပေးလိုက်ပါတယ်ပြီးရမယ်အစစ်သိထားတဲ့ဖြိုးရဲ့ကော်ပီတော့တို့ကော်ပီပန်းတို့ကိုထည့်ပစ်လိုက်ပါတယ်ပြီးတော့စစ်သိရေးစိထားတဲ့သားတို့ကိုလည်းရေညှစ်ပြီးတော့ထည့်ပစ်လိုက်ပါတယ်ရှင်ပြီးရမယ်နှစ်တော်အောင်တေးချလေးမှုထားပစ်လိုက်ပါတယ်ကဲဖြိုးတို့မှုထားလိုက်တာနှစ်တော်ပြီဆိုလို့ရှိရင်တော့အဖုံးလေးအုပ်ပြီးတော့အရွက်လေးတွေနည်းနည်းလေးနူးလာတဲ့အထိတည်ထားပစ်လိုက်ပါတယ်ကဲဒီနေ့ဟာဆိုလို့ရှိရင်တော့အရွက်လေးတွေကတော့နူးနေပါတော့။ဒါပေမဲ့ဖြိုးကဒီထက်နူးနူးလေးစားချင်တဲ့အတွက်ဆက်ပြီးတော့ချထားပေးလိုက်ပါတယ်။ခဏလောက်မှွေပြီးတာနဲ့သူ့ရဲကိုဖြိုးကပဲငက်ပြိုင်အနောက်ရဲ့ခရုစီပြီးတော့ပဲငက်ပြိုင်အကြီးနဲ့အသားမုတ်တို့ကိုထပ်ပေးလိုက်ပါတယ်။ပြီးတော့စားနေငယ်နဲ့တခြားလေးနေငယ်ပါထပ်ပေးလိုက်ပါတယ်ရှင်။ပြီးရနဲ့နှစ်တောင်းအောင်ပြန်ပြီးတော့တခြားလေးမှွေထားပေးလိုက်ပါတယ်။ဒီဟာဆိုလို့ရှိရင်တော့အရွက်လေးတွေကတော့ကျက်နေပြီပေါ့နော်ဒါပေမဲ့ဖြိုးကနူးနူးလေးစားချင်တဲ့အတွက်ခဏလောက်နှက်အောင်ဝေပြီးတာနဲ့အဖုံးလေးအုပ်ပြီးတော့ဒီထက်နူးလာတဲ့အထိတည်ထားပစ်လိုက်ပါတယ်ခဏလောက်ကဲဒီဟာဆိုလို့ရှိရင်တော့အရွက်လေးတွေကလုံးဝနူးနေပါပြီနော်ပြီးရနဲ့ခနဲလေးမှွေပြီးတော့ရတာမြင့်ချလိုက်ပါတယ်ရှင်ဒီနေရာမှာကိုလိုအပ်တာထထနေပါတယ်နော်ဖြိုးကတော့ရတာဆင်ပြေတာနဲ့သူ့ထဲကိုခဏကခောက်ဆွဲကိုထည့်ပစ်လိုက်ပါတယ်ခောက်ဆွဲထည့်ပြတာနဲ့အာရပါရဇွန်၆ရက်နေ့ပေါ့နော်နှက်သွားအောင်မှုထားပေးလိုက်ပါတယ်ရှင်ကဲဖြိုးမှုထားနှက်တင်ပြီဆိုလို့ရှိရင်တော့ရတာမြင်ချင်တယ်ပါမယ်နော်ဒီနေရာမှာလိုအပ်တာထပ်ထည့်နေပါတယ်ရတာစီပြီဆိုလို့ရှိရင်တော့ဖြိုးတို့ရဲ့ခောက်ဆွဲကြော်လေးရတော့စားဖို့စစ်သဖြင့်ပါပါရှင်ဖြူကတော့ခောက်ဆွဲကိုပြန်တုံးမှဖြစ်တဲ့အတွက်စောင်းမကင်ထဲကိုထည့်ပစ်လိုက်ပါတယ်။ပြီးရနဲ့သူ့ရဲ့ကိုပဲအချက်မုတ်နေငယ်ထည့်ပစ်လိုက်ပါတယ်။ပြီးတော့မကြီးရေနေငယ်၊ငှုပ်စီနေငယ်နဲ့ငယ်ပြိုင်လေးနေငယ်ကိုထည့်ပစ်လိုက်ပါတယ်။နောက်ဆုံးကျမှငှုပ်တဲ့ချက်မုတ်ကိုထည့်ပစ်ရနဲ့အားရပါရလေးတုတ်ထားပစ်လိုက်ပါတယ်ရှင်။ကဲဒါဆိုလို့ရှိရင်တော့ဖြူတို့ရဲ့ခောက်ဆွဲကြော်တုတ်လေးရတော့ရပါပြီ။
ဆောက်လို့လည်းအရင်ကောင်းပြီနော်လုံးနေလေးကလည်းအရင်လိုကူတာမဟုတ်ဒီဗီဒီယိုလေးကအားလို့တွေ့ဆက်ပြီးမလို့ပြန်နေပါရစေဖြည့်ဗီဒီယိုလေးကိုဆုံးနေချစ်ပြည့်သူတွေအားလုံးကျေးဇူးများတင်ပါရစေဖြည့်ရမှာတို့ကြည့်ကြရအားပေးကြပါအောင်လို့ညွှန်ချင်ပါရစေကဲဒါဆိုဖြည့်ရမှာတို့တော့ကြည့်ကြရမယ်နော်အားလို့ဘိုင်